နူးညံ့ပြောင်ပြောင်မှုတွေသင်္ချက်နဲ့မွေးနံလေးတွေကိုသင်တဲ့အတူယူဆောင်ပေးနိုင်မှုစမမလျှို့ဝှက်ချက်တစ်ခုရှိတယ်အဲ့ဒါကတော့ကဘာကျော်တန်မိုးကြီးပြင်သစ်ရေမွေးနဲ့ပေါင်းစပ်ထုတ်လုပ်ထားတဲ့ Butterfly Soft Tanner လေးပါပဲ